ยามานังก็มาเดือดร้อนและซาลงงานดูดีมีปัญหาในเบื่อเมื่อลงงานเหยื่อวงเวทข้างเวทเส้นเชื่อมลูกผู้กู้ดอกอันนี้จะว่าเลยแต่จังลงงานทุกอย่างเชื่อเงินเนี่ยมีเส้นนี้ก็ต้องบีบเมื่อนี่แล้วนี่เนี่ยวงเวทข้างเงินเส้นก็สิมันขังเขาเจนเวทสุดท้ายหมดทั้งกูบีบเนี่ยปัญหาเบิกกันนะเนี่ยนี่บ้างกูมองเส้นเนี่ยปลิกเกี่ยงกับคุณยี่เป็ดต่อมาพี่บ้านเองที่ปลิกเกี่ยงฮะวิจัยเนี่ยประเด็นที่มันยุ่งยากจริงต้องใช้มือปองสันเลือดข
ကိစ္စရက်တွေဟာရှုပ်ထွေးတာကြောင့်သေးစားလုံကလုံခြုံနေကြတဲ့သူတွေအတွက်ရိုးချင်းလွယ်ကူတဲ့သင်္ကန်းစာပုံစံကိုထည့်သွင်းထားတာဖြစ်တယ်လို့ပြောပါတယ်ငွေကြေးနဲ့ပတ်သက်တဲ့ပညာပေးဆိုတော့တော်တော်လေးလေးရှုပ်ထွေးပါတယ်။လူတွေကပြောလိုက်မယ်ဆို accounting ဆိုတာတာမန်ပေါ့နော်။ Jordan ဟိုပညာရေးပညာတိုင်းတာတစ်ခုတော်တော်များရှိပြီးသားနေထားရှိပြီးတဲ့လူနေထားမျိုးဆိုရင်တော့မှာပေါ့နော်။ဒီကျမတို့ဒီဟို accounting လုပ်မယ်၊စည်းစားလုပ်မယ်၊ computer ဆိုအတွက်ပေါ့နော်။မှာ budgeting လုပ်မယ်စသဖြင့်ဘယ်သူမှမလုပ်ကြဘူးပေါ့နော်။အဲ့ဆိုတော့ကျမတို့အနေနဲ့အခုကျမတို့ target ထားတာက MF Finance ရဲ့ငါနေပြီးတော့သွားထားတယ်ပေါ့နော်တကယ်အသေးစားလုပ်ငန်းလုပ်နေတဲ့သူတွေအခြေခံလမ်းစာတွေအဲ့တော့သူတို့နေမှာဒီစည်းစားနဲ့ပတ်သက်တဲ့အတွေ့အလုံးမှာတော့ပြီးသွားပြီးငွေချင်းနဲ့ပတ်သက်တဲ့အတွေ့ခေါ်လို့ဆိုတာအများကြီးပေါ့နော်ကျွန်တော်လေးလာတယ်အများကြီးမစဉ်းစားကြအောင်အများကြီးမရှိကြအောင်မှရှိရဆိုလို့ရှိရင်သုံးမယ်ပေါ့နော်မရှိဘူးဆိုလို့ရှိရင်ရှင်းမယ်ပေါ့နော်ဒါမျိုးတွေပဲအများကြီးဒီမှာသူတို့ကိုနားလဲအောင်ဆိုလို့ရှိရင်ကျွန်တော်တွေလည်းအရင်ကြီးခက်ခဲတဲ့အရာနဲ့သွားလို့မရအောင်အဲ့တော့အယိုးချင်းသူတို့ရဲ့အဲ့ research အရာပေါ့နော်ကျွန်တော်တို့ခင်ဗျာသူတို့အယိုးချင်းဆုံးနဲ့ဘယ်လိုမျိုးမျိုးသွားမလဲအဲ့တော့ကျွန်တော်တို့အဲ့ဒီ messenger မှာဆိုလို့ရှိရင်ကျွန်တော်တို့ story ပေါ့နော်story line ရှိတယ်အဲပြီးသွားလို့ရှင်နောက်တစ်ခုကကြလို့ရှင်ဒီသင်ငန်းစာ module တွေပေါ့နော်အမျိုးနှမျိုးရှိတယ်ဒီ platform ကနေငွေကြေးဆိုင်ရာစွမ်းမချက်တွေကောင်းကောင်းချမှတ်နိုင်ပြီးလုပ်ငန်းတွေတိုးတက်အောင်မြင်ဖို့မျှော်လင့်တယ်လို့လည်းဆိုထားပါတယ်ငွေကြေးဆိုင်ရာတုံဆွဲရမယ်ဆိုလို့ရှိရင်ပေါ့နော်စုံပြည့်ချက်ကောင်းကောင်းနေချဖို့အရေးကြီးရပါတော့အဲကြောင့်မို့လို့ကျမတို့ဒီဒီပေါ့နော်မောင်စင်းရင်ကင် platform ကနေတစ်ဆင့်သွားမယ်ဆိုလို့ရှိရင်အနည်းဆုံးတော့ပေါ့နော်သူတို့ခေါင်းထဲမှာဟိုငွေကြေးနဲ့ပတ်သက်တဲ့စုံပြည့်ချက်တွေကိုပေါ့နော်ဟိုစနစ်တကျဘယ်လိုမျိုးရှာနိုင်မလဲဆိုတာထောက်ကူပြမယ်လို့ကျမတို့ယူဆရတာပေါ့နော်ငွေကြေးနဲ့ပတ်သက်ပြီးတော့ပေါ့နော်ပို့ပြီးတော့တိုးတက်လာတယ်ပို့ပြီးတော့အောင်မြင်တဲ့ဘဝတွေရဖို့မျှော်လင့်ပါတယ်မောင်စင်းရင်ကင်ဝန်ဆောင်မှုကို USAID ကူညီနဲ့ Opportunity Now မြန်မာကမတူညီတဲ့လုပ်ငန်းနယ်ပယ်တွေမှာသူတည်တနာပြုလုပ်ထားပြီးငွေကြေးဆိုင်ရာစုံမချက်တွေချမှတ်နိုင်မှုပညာပေးထားတာဖြစ်တယ်လို့မောင်စင်းငိုင် application ကို Facebook ရဲ့ Messenger ချက်ပေါက်မှာအခမဲ့ရအောင်နိုင်မှာဖြစ်ပါတယ်။အသေးစားလက်စားလုပ်ငန်းတွေအတွက်စဉ်စရားနဲ့ငွေကြေးခက်ခဲတွေဖြေရှင်းနိုင်ပြီးမိသားစုဘဝတွေအဆင်ပြေဖို့မျှော်လင့်နေတဲ့သူတယောက်လည်းရှိပါတယ်။ I want people to actually do that. And then when it jumps back into their life and reminds themသုံးဆွဲသူတွေအနေနဲ့တစ်နှစ်ကို9မိနစ်3မိနစ်လောက်အချိန်ပေးပြီးအသုံးပြုစီခြင်းပါတယ်ဆက်လန်းတွေမှာဆိုရင်လည်းဘလူးဆုံးဖြတ်ချက်ကမာရင်းစီတဲ့ဆိုတဲ့အကျိုးဆက်တွေကိုလေ့လာပြီးတော့လက်တွေ့အသုံးချစီခြင်းပါတယ်သင်ခန်းစာတွေမှာဆိုရင်လည်းစည်ရင်စရာငွေကြေးစတဲ့အခက်ခဲမရှိပဲမိသူမဆိုပြုလုပ်နိုင်မယ့်အရာတွေဖြစ်တာကြောင့်နေ့စဉ်ငွေကြေးဆိုင်ရာအကောင်းဆုံးဆုံးဖြတ်ချက်တွေချမှတ်သွားပြီးအဆင်ပြေတဲ့ဘဝရရှိသွားဖို့မျှော်လင့်ထားပါတယ်